ဖေးမဆုံးခင်မှာဖေးကအရင်နဲ့ဆုံးတာဟုတ်ကဲ့ဟိုကကျွန်တော်ဖေးတေတော့ဆိုလို့ရှိရင်လည်းအသေးချက်ပြသိန်းကိုဘယ်နဲ့သိန်း3-4သိန်းတော့ကုန်တာကျွန်တော်တကြူဖို့ပြင်လင်းမှာတကြူရတာပဲမွေးတော့ရန်ကုန်မှာမွေးကပြင်လင်းမှာတကြူရတာပဲဘာအဲ့ရဲ့အဲ့တော့လည်းကျွန်တော်ကိုဗစ်တွေဖြစ်နေရဆိုတော့အမှန်တကယ်တော့အဖေကနှလုံးနဲ့တေးတာအဲ့သူအဲ့ဆုံးသွားတော့ကိုဗစ်တွေပါရင်ပြပြဝှက်ဆုံနေပါရင်လည်းအဲ့လိုဝှက်ဆုံအပြည့်ရင်လာတော့စိတ်တော့မကောင်းဘူးဗျာကျောင်းဖေရဲ့အတုပလေးကိုကျွန်တော်သိရမှာဒီမှာကျောင်းရေဝင်းမှာရှိရဲအဲ့အဆောင်လေးတချိုးဆောင်မှာခက်ခိုင်းမှရှိရဲဗျာပဆက်ပိုပေးနေလို့ရှိရင်အဲဝန်ကန်းနဲ့ထားတယ်အမွှေးနဲ့တာပြဖြန်းမိတာသူအဆင့်တန်းရေဝင်းမှာလူတေတာတော့အဆင့်တန်းရှိသေးတယ်ဗျာလူတေတာတော့မှတော့အဆင့်တန်းရှိသေးတယ်ကျောင်းဖေလည်းအဲ့လိုမကောင်းလေးတချိုးပေးနေတာပေါ့ဒါမဲ့အဲ့ယောဂကိစ္စတွေပိုင်းနေဆိုတော့သူကဒီနှလုံးနဲ့တေသွားပါကျောင်းဖေက3နိုင်လောက်ကြီးတေသွားပေါ့ဟုတ်ကဲ့ဟိုကကျွန်တော်အဖေတေတော့ဆိုလို့ရှိရင်လည်းအသေးချက်ပြသိန်းကိုဘယ်နဲ့သိန်း3-4သိန်းတော့ကုန်တယ်ကျောင်းတကြူဖို့ပြင်လင်းမှာတကြူရတာပဲမွေးတော့ရန်ကုန်မှာမွေးကပြင်လင်းမှာတကြူရတာပဲဘာအဲ့အဲ့အဲ့တော့လည်းကျွန်တော်ကိုဗစ်တွေဖြစ်နေရဆိုတော့အမှန်တကယ်တော့အဖေကနှလုံးနဲ့တေတာအဲ့သူအဲ့ဆုံးသွားတော့ကိုဗစ်တွေပါရင်ပြပြဝှက်ဆုံနေပါရင်လည်းအဲ့လိုဝှက်ဆုံအပြည့်ရင်လာတော့စိတ်တော့မကောင်းဘူးဗျာကျောင်းဖေရဲ့အတုပလေးကိုကျွန်တော်သိရမှာဒီမှာကျောင်းရေဝင်းမှာရှိရဲအဲ့အဆောင်လေးတချိုးဆောင်မှာခက်ခိုင်းမှရှိရဲဗျာပဆက်ပိုပေးနေလို့ရှိရင်အဲဝန်ကန်းနဲ့ထားတယ်အမွှေးနဲ့တာပြဖြန်းမိတာသူအဆင့်တန်းရေဝင်းမှာလူတေတာတော့အဆင့်တန်းရှိသေးတယ်ဗျာလူတေတာတော့မှတော့အဆင့်တန်းရှိသေးတယ်ကျောင်းဖေလည်းအဲ့လိုမကောင်းလေးတချိုးပေးနေတာပေါ့ဒါမဲ့အဲ့ယောဂကိစ္စတွေပိုင်းနေဆိုတော့သူကဒီနှလုံးနဲ့တေသွားပါကျွန်တော်ဖေက3နိုင်လောက်ကြီးတေသွားပါပေါ့ဒါမဲ့လည်းဘယ်လိုပြောမလဲကျွန်တော်မိဘတွေဆိုတာလည်းသူတို့လည်းတေမျိုးပါပဲကျွန်တော်လည်းတေမှာပဲတချို့တာသမီးဆိုမိဘတက်အောင်ဆော်ပြီးတေတဲ့တာသမီးရှိရပဲဒါဒါသူတို့ဒါသူကံပါသလောက်ပေါ့ကံပါသလောက်ပေါ့ဝိကျေးဆိုတာလည်းဝိကျေးရှိသလောက်ပေါ့နော်ဒီလည်းတရားသဘောလေးကြီးပဲစိတ်ထဲမှတ်ထားလိုက်ပေါ့ဒီပြင်ဦးလေးရောက်တော့သူ့မှာအဲ့မှာဆန်ရက်ဒီဘာရီလျှောက်တော့နဲ့အမတည့်ရမှာဆန်ရက်ဆိုအရက်ပြင်းဗျာကျွန်တော်ဒီ view grand rider တို့ဘာလို့ညာတို့အဲရတာမှာ echo percent 40ပဲပါဆန်ရက်ဆိုစီရီပဲ1 liter ကိုဘယ်လောက်မှမကြောက်ဘူးဗျာငချင်းခွနဲ့ထည့်တာအရက်ဒီလောက်ထည့်ရင်ရေရဒီလောက်နည်းနည်းပဲထည့်တာအမတင်းကြောင်သွားသေးတယ်ကျွန်တော်ဖေရလဲကျွန်တော်တော့ဝမ်းမမီတော့ဒီတစ်ခါလေးမူလို့ရှိရင်ကျွန်တော်ထရိုက်တာဘယ်ရောက်လဲဆိုပြီးထရိုက်တာအရက်ကျွေးပါဗျာကျွန်တော်ဟိုမိသားစုကံမကောင်းတော့ဗောဘူးခုချိန်နေမကောင်းသေးပါဘူးခုလည်းညှိနှိုင်းရပါမှာအမေတယောက်ပဲရှိတော့အမေနေရလဲဆိုတော့ခုနေတော့လဲပြဿနာတက်လောက်ဖို့နေမဟုတ်တော့ဘူးလေအဲ့တိုင်းပါတခြားဟိုဘော်ဒီရေပါရတော့ခုလိုဟိုတခြားရုပ်ပြဆင်းပြဘော်ဒီတော့မသိဘူးသေးဘူးဗောဆယ်ဦးတက်လောက်ရှိပြီဗျကျွန်တော်ဒီตละจ่อเต็มมาบ่ล่ะดีอีเต็มเนี่ยเว้ยไอ้จုံก็บ่าแล้วสู้อ่ะหลูเดียวอ่ะตะชู่สู้ရှင်หลูเตกองนี่ดิอลางนี่สู้ရှင်นานย่าเลยปุ๊บย่าไม่จี้เยจ้ะจ้องอย่าบ่ามาหลูเตด่าด่าไอ้หลูเว้ยเปียจ้องแล้วตะนี้จ้ะไอ้โหลตอกๆเตยว้ามาเว้ยตุยอีเนี่ยว่ะดีไดหูเตยว้าရှင်ตอกว้าเปียตุยปุบๆเนี่ยเตยว้าရှင်เนาะตะမျိုးบ่เปียกูเบิกก็บ่ามาใส่แท้ไม่ท้าอูด่าหลูเว้ยหลูเดียวเว้ยเปียจ้องแล้วโหตะฉิ่งย่าดิเตยမျိုးอีเว้ยหลูสู้เตยမျိုးอีเว้ยအဲ့လိုလေခံယူရပါတော့နော်။ဟိုဟာလူကလိုက်ကူညီပေးချင်တာပေါ့။ဟိုဟာတချို့ဆိုအခက်အခဲရှိကြတယ်။အာတကြိုဘူးဘာဘူးဇရိတ်တွေပါရ။တင်းရက်ရောက်ဝိုင်းပတ်စံကုန်တယ်ဗျ။ဟုတ်လား။တင်းရက်ရောက်ဝိုင်းပတ်စံကုန်တယ်။အာအသေးချက်ဆိုတော့အဲ့ဒါပြောလဲ။ကျွန်တော်အတင်းရတော့အကုန်လုံးကူညီပေးတာပါပဲ။ကျွန်တော်တင်းတိုင်းဟိုဟာဘာဘာအဲ့တင်းတိုင်းလက်မှတ်တွေအကုန်လုံးစဘယ်ကသွားယူရမလဲဘယ်ကိုပို့ဝေးရမလဲအဲ့တကြိုဆက်တဲ့ရောက်ဝါပြီးဝိုင်းအဲ့ကျွန်တော်တောင်းဝင်မယ်အဲ့ကျွန်တော်ပြီးဝိုင်း။စောရှူလေးပေါ့ဗျာ။ကုန်သေးတဲ့ပတ်စံမကုန်အောင်ပေါ့။ကျောင်းဘက်ကနေလိုက်ပြီးတော့စီမံပေးရပါ့လူတွေတေဖို့တည်းညီတို့လိုက်ပြီးစီမံပေးရပါ့ဟောဒီခန်းတာအစားကောင်းပါလားအစားဟောကောင်းပါတော့ဒီမှာဆရာနိုင်ဟာကျွန်တော်အကိုကြီးမောင်းတာပေါ့ကျောင်းဟုတ်ကဲ့ဟုတ်ကဲ့ကျောင်းကျောင်းအဲအရှိမလဲဟိုကစနောဝဝနဲ့ကိုမုံရင်ဆရာမုံဆိုတာသူကကျောင်းတင်းတိုင်းလက်မှတ်ပဲဆေးုံမှာအေးကန်ဘယ်နားမှာရှိတယ်တင်းတိုင်းလက်မှတ်ဘယ်ကသွားထုတ်မလဲကိုမုံရင်တက်တန်းရတယ်တော်တော်မနေတော့ဘူးนี่กูว่า10รอบ10 10 10 10นี่บ่ล่ะสินี่เปียอะหลอวายินตะบายินเลยซอตูตูรู้ว่าจะรอดีอจีบายเกยซะบ่เปียกูนายก้าวมาเนี่ยกูนายเนี่ยจองเลยบอรี่เตะเลยไอ้มาดูเนี่ยตั้วเอาชื่ออลองอ่ะพี่ดีแบบไปมาบ่จองดีแบบไปมาอะหลอ
အဲ့လိုဟွာတေရတော့နှစ်ယောက်တူတေရပဲနည်းနည်းအဲ့ဒါမကြောက်ကြဘူးအဲ့လိုမကြောက်ဘူးဟွာကျွန်တော်ဘယ်လိုပြောမလဲကျွန်တော်ခံစားကြပါပဲကျွန်တော်နှလုံးသားတမျိုးဗျာကျောင်းဖေးဆုံးတော့လည်းကျွန်တော်မငိုခဲ့ဘူးကျွန်တော်ဘိုးဆုံးတော့ဟွာအဲ့တော့ငေတော့ဘိုးကွဲပဲအတော်ကပြောတယ်နင်တို့တဲ့နင်အဖိုးတေရမငိုလို့ရှိရင်တယောက်ကို9000လား1000လားမသိဘူးပေးမယ်မသိဘူးငါအဲ့9000 1000လည်းမမှတ်နိုင်တော့ကျွန်တော်အခြေဆုံးဗျာကျွန်တော်ဘွားကမှကျွန်တော်အခြေဆုံးကျွန်တော်အဖိုးပဲအဖိုးကလည်းကျွန်တော်အရင်ရှိတာအဲ့ကြောင့်အဲ့ဒီကဟိုပါပြောတာပေါ့တိမ်လေးလာပါလူဆိုနှစ်တိမ်မျိုးပဲဆိုတရားတွေပေါက်သွားငယ်ရွယ်နေမှာငိုဘူးဘာလို့မငိုလဲဆိုတော့မချစ်လို့မဟုတ်ကျွန်တော်တာဝန်ကြီးခဲ့ရဗျာအဖေမဆုံးခင်မှာအဖေကအရင်နဲ့ဆုံးတာအာလာကျွန်တော်ဝါပေါ့နော်ဝါဝင်ဒီနေ့ဝါဝင်ပြီပေါ့နော်အမဒီနေ့ဝါဆိုလာပြီနေအဲ့လူလေးပေါ့ဒါကျွန်တော်အုံစိမ့်ခောက်ဆွဲဒီမှာဝါဒီအချိန်ကြီးအုံစိမ့်ခောက်ဆွဲအစတော့မွေးငါကျွေးမလို့ပဲဒီယာဒီဇိုင်းနဲ့ဒီမွေးရစီတင်တည်းမှာဝမ်ပြက်ဝမ်ရှော်ယောဂရဲ့အရန်ပေါ်နေရတယ်မုတ်ဖတ်တုပ်တွေအဲ့လိုမျိုးဟိုခောက်ဆွဲတုပ်ကြာဆန်တုပ်အဲ့လိုမွေးငါရဲ့ဝမ်ပြော့ဇာတ်ဖြစ်တယ်ဗျာအဲ့လိုကြောင့်မို့ကျွန်တော်အစတော့အုံနှုတ်ခောက်ဆွဲကျွေးလို့ဒါမဲ့နေရာလည်းမြင်တာတည်းရမှာဟိုလူတိုင်းနဲ့အဲကျမ်းမကြီးနဲ့ตัวตีนๆละบ่เนาะจารย์อုံซิงนุซิงนี่แหละบ่เนาะขาวไม่ไก่หยังขาวไม่แค่หยังไอ้ซีซั่นนี้จารย์จี้ไปตาบ่เนาะถ้าว่าด่าจารย์ด่าลู1600บาทแล้วชื่ออ่ะอสารตรงลู1000จี้มั้ยสอลู1600บาทแล้วชื่ออ่ะเปียအဲ့တော့ကြောင့်ဟိုတပွဲ1000လုံးနဲ့ပဲကျွန်တော်တို့အလူခံလို့ရှိရင်လည်းအဲ့ဒီအတိုင်းပဲထည့်ပေးရပါတော့တပွဲ1000လုံးဆိုတော့ဟို1600ဆိုတော့အာ3600လောက်ရှိမှတင်တယ်3600ပေါ့နော်3600အဲ့ဒီထက်ဒီထက်အလူငွေရလာလို့ရှိရင်တော့3300တို့3400တို့အဲ့လိုရလို့ရှိရင်တော့ကျွန်တော်စုလီဖျားတို့ဂျာဖျားရင်တော့ကျွန်တော်အသင်းနေဖြန့်ပြီးတော့ပေါ့နော်အဲ့လိုလှုပ်ပေးဖို့တော့အစီအစဉ်ရှိရပြဒါပေမဲ့ဟိုဒီအသင်းကလည်းအလူငွေကောက်ခံတာလေးနဲ့ကိုဘတ်ဂျက်လေးပေါ့နော်အာဒါအတင်းကပြန်ပြီးတော့ site ထည့်ရတယ်ငွေလေးရတယ်ရှိသေးရဲ့အဲ့တောင်ဒီကျွန်တော်ဒီဘရားလေးမှာပဲဒီ1600ဆာလောက်ပေါ့ကျွန်တော်ဟိုနည်းနည်းနင်းလေးနဲ့ကျွန်တော်ကျွေးပြစ်တယ်ဗျာအားရတယ်မဟုတ်တော့ကျွန်တော်ကြိုက်တယ်အဲ့လိုလာစားကြိုက်လေထက်ထည့်အောင်လားအဲထက်ထည့်လေကြိုက်တယ်အဲ့လိုအားတက်တယ်ရောဗျာကျွန်တော်ဟိုလှုပ်ရှင်တဲ့အရာတွေတခုကျွန်တော်လုပ်နေရတော့ဒါလို့ပြောမှာစိတ်ထဲကပြောပြလို့လဲဟိုစကားဖော်လို့မရဘူးစကားဖန်တီးလို့မရဘူးဗျာဒီနေ့ PD ပေါ့ဗျာ Brighter လုံးနေပျော်နေရောအဲ့လိုပေါ့ဟို Brighter လုံးတယ်လို့လည်းခေါင်းစဉ်လည်းမတက်ရှင်ကျွန်တော်ကအခုပဲဟိုကျွန်တော်လူတွေကူညီခြင်းနဲ့ကျွန်တော်ကိုချစ်တဲ့ပြည်သူကျွန်တော်ကလည်းကျွန်တော်ကလည်းတေးဥဆောင်တယောက်ဖြစ်တယ်ဗျာအဲ့တော့ကျွန်တော်ကိုချစ်တဲ့ပြည်သူဆိုတာလည်းကျွန်တော်ရှိတယ်ကျွန်တော်ကိုချစ်တဲ့ပြည်သူတွေရောဒါပြည်သူအားလုံးကိုကျွန်တော်လိုက်ပြီးကူညီပေးခြင်းနဲ့ဗျာတစ်ဖက်တစ်လမ်းအနေပြီးသူတို့လည်းကျွန်တော်အားပေးသလိုအားပေးမို့ဒါပေါ့လေကျွန်တော်ဗီဒီယိုလေးတစ်ခုအခုဂေဟားရေးဇာတ်ကားလေးထွက်ပြီပေါ့နော်အပိုင်းလေးပါတင်ထားတယ်ဆိုတော့အဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်ဘေးနဲ့ဆိုလို့ရှိရင်ဘေးကုန်းခိုင်းပြီးကြည်ရဗျာဒီလားကို့ဟိုနှစ်နှစ်ခါခါနဲ့ဟိုလူလူလားနဲ့ကို့အားပေးခြင်းကိုကြည်ရပရိသတ်တွေကိုကို့ရဲ့ပြည်သူတွေကိုကျွန်တော်ကလည်းတစ်ဖက်တစ်လမ်းနေဟိုပြန်ပြီးကူညီပေးခြင်းရောဗျာ